တကယ်အိမ်ထဲမှာသုံးတဲ့ validation rule နဲ့တကယ်ညီတဲ့ဟာကျွန်တော်ဘယ်မှာအခြေအနေမှာလဲဆိုဟောဒီ credit card တွေသုံးနေနေရမှာဒါလုပ်ထားတဲ့လဲဆိုတော့ဥပမာကျွန်တော်လူတစ်ယောက်ပါဗျာအခြေအနေတစ်ခုပေါ့ तू ကနောက်တဲ့ကတ်တစ်ခုနဲ့လာပြီကတ်နှင်းကဥပမာဆိုပါဆို business သူ့ကတ်ကဘာလဲဆိုရင် master card ဗျာအကတ်နံပါတ်ကဘာဖြစ်လဲဆိုတော့ကတ်နံပါတ်ကโอเคถ้าบ่าละกั่นนํามาสุบ่าว expiration date ก็จังเราบ่าได้เลยส่วนเซย10 February 2010เนี่ยโอเคจังเรากูกั่น gasket ID number ก็สุอย่างสุ30สุบ่าวโหตะเซยฮู้ว่ามาสิดูละกั่นเนาะเออ customer เดียวก็ลาอยู่อ่ะလာလဲလာ expiration date ကြီးကသူ့ရဲ့တကယ်ကတ်အမှန်2020မှာသုံးမှာကျွန်တော်ရိုက်ထည့်လိုက်တာကရိုက်ထည့်တာလည်းမားတာဖြစ်နေတယ်သူကကတ်အကောင့်ကြီးလာပြီးတာလည်းဖြစ်ရင်ဖြစ်မှာရိုက်ထည့်လိုက်တယ်အဲ့ဆိုကျွန်တော်အတိတ်ပဲရှိပါမှာ expiration date ကြီးအခုဒီနေ့ကဘာနေ့လဲ13 December 2015မှာလာပြီးတော့သူကဘာကြီးနဲ့လာလို့လဲဆိုရင်ဟို expire 2010မှာတော့ expire ဖြစ်ခဲ့တဲ့ဟာကြီးနဲ့လာပြီးအားဆိုအတိတ်ပဲမရှိဘူးဒီလိုဟာမျိုးတွေကျွန်တော်ဘာလုပ်မလဲတော့လည်းမကန်အောင် delete ကျွန်တော်ဘာလုပ်မလဲဆိုလို့ရင်ဟောဒီ cut ကဲ expiration date ဆိုတဲ့ဟာမှာကျွန်တော်ဘာလုပ်သားတယ်လို့ဆိုရင် validation rule ဆိုတာလေးတတ်မှတ်ထားတယ် validation rule ကဘာဖြစ်မလဲဆိုတော့အခု validation rule ဆိုတဲ့ဟာလေးရဲ့ binary လေးမှာဟောလား import mask မှာတော့လိုပဲဟုတ်လားအပေါ်မှာမှာတော့လိုပဲဘီနာဟာဒီကိုကျွန်တော်သွားကြည့်မယ်နော်တခိုင်းလိုက်လို့ကြည့်တယ်မယ်နော်အဲ့တော့ဒီမှာကျွန်တော်ကဗာပြတာမယ်ဆိုရင် greater than ဘာလောက်ဖြစ်မလဲဆိုရင် today date တော့ဖြစ်နေတာပေါ့တကယ်လို့ဒီနေ့လာမယ်ရိုက်မယ်ဆိုရင်ဒီနေ့တည်းဘာလို့အဲ့ဒါမှာကျွန်တော်ပတ်စံတကယ်တမ်းသူ့ခြေလို့ရမှာပေါ့နော်equal date ဆိုတဲ့ function လေးသုံးပါ။အဲဒီသုံးတဲ့လူတွေဆိုရင်တည်ရနော်။ကျွန်တော်အဲဒီမှာကျွန်တော် equal to date ဆိုလို့ရှိရင်ပါပြရတယ်။ to date ဆိုတဲ့ function ကဒီနေ့ date ကိုပြရတယ်။13ရက်12လ2015 equal now ဆိုလို့ရှိရင်ပါပြရပါလေ။13ရက်12လ2015အခုအချိန်9နာရီနဲ့46ဒါကိုယ့်ရဲ့အခုကွန်ပျူတာအတိုင်းကိုသူပြရတယ်။အဲ့တော့ तू ကဒီမှာကြတော့ access မှာတော့နည်းနည်းလေး क्वे ပါတယ် today မဟုတ်ဘူး date should be greater than expiration date should be greater than today date ပေါ့ဒါလေးကျွန်တော်ပြီးထားလိုက် okay ပေါ့ greater than date ဆိုတဲ့ဟာလေးခဲ့ပြီးရင်ကျွန်တော်သွားကြည့်အောင် massive နော်ပြီးလို့ရှင်အကုန်လုံး yes ပြီးထားလိုက်ဒီနောက်တဲ့ rule ကျွန်တော်အထက်ထည့်ကြည့်မယ် BU SINESS business card master card okay ကျွန်တော်အမှာ say ရဲ့မဆိုးရပါဆို25ရက်12လအောင်လို့ရှင်ဒီမှာနေမျိုးယူလေရအောင်ဘီနာလေးမှာ date and time ပြီးထားတယ်ဆိုရင်ကျွန်တော်က2015မဟုတ်တဲ့ဟာကြီးကျွန်တော်ရောက်လျှောက်ထည့်လိုက်မယ်။2014 date ကြီးနဲ့ထည့်လိုက်မယ်9ရက်။ကဲပြီးရင် enter tab လေးခုံကြည့်အောင်။ tab လေးခုံလိုက်တော့သူကပြောလဲဆိုတော့ error message တက်လာတယ်။မင်းရဲ့ rule နဲ့မကိုက်ဘူးဆိုပြီးတော့ error message တက်လာတယ်။ဘာလို့လဲ။ဘာလို့မထည့်တာလဲဆိုတော့ကျွန်တော်တို့ထည့်လိုက်တဲ့ expiration date ကြီးကဘာဖြစ်နေလဲဆိုတော့2014ဟာကြီးဖြစ်နေ။ today date ကဘာဖြစ်နေလဲ။လက်ဆန်းဖြစ်နေတယ်။အချိန်နေနဲ့မကိုက်ဘူး။မကိုက်ရင်မထည့်ဘူးပေါ့။အဲ့တော့ကျွန်တော်တို့အဲ့ဒါဆိုတော့ test box လေးမှာဘာတွေပါထည့်တင်လဲ။နောက်ဒီကောင်ကိုကျွန်တော်ထားလိုက်ပါတော့ဖြည့်လိုက်မယ်တကူ 17s view မှာကျွန်တော်သွားကြည့်ရအောင်အဲ့မှာကျွန်တော်က test ကိုဘာလုပ်ပြတိုင်းဆိုရင် validation text ဆိုတာလေးမှာရှော့ပြီး
တို့ကြတဲ့ today today day ပေါ့ဒါကျွန်တော် warning ဆိုတော့ warning message လေးနဲ့ပါပြလိုက်အဲ့ခုနလိုမျိုးဒီအခြေအနေမျိုးမှာကျွန်တော်က20 10ရက်ဆယ်လ2001ဆိုပြီးထည့်လိုက်တယ်ဒါဆိုလို့ရှိရင် tab ခုန်လိုက်တာနဲ့သူပါပြောင်းမလဲဆိုရင်ကျွန်တော်ခုနပြတယ် get expiration date should be greater than today date เนาะဒီ test layer စာကိုကဟို user ပေါ့ user ကို information လေးတော့ပေးတင်တယ်เนาะဘာလောက်တော့မင်းထည့်တင်တယ်ပေါ့ expiration date ကဟုတ်ဒါဆိုရင်ကျွန်တော် 19 March 2016ဒါဆိုရင်ဒီနေ့ date ပို့ပြီးတော့ပို့တယ်ဒါကြောင့်သူလက်ခံတယ် validation လုပ်ထားတဲ့အခါကျတော့မမနိုင်တော့ဘူးပေါ့ Okay နောက်ပြီးရင်တချို့ hotel တွေကအခုကျွန်တော်တို့က Pandora Hotel ကဘာဖြစ်လဲဆိုရင်ကတ်တိုင်နှစ်ခုပဲလက်ခံတယ် visa ဖြစ်ရင်ဖြစ်ဖြစ် master card ပဲလက်ခံတယ်ချန်တဲ့ဟာကိုကျွန်တော်လက်မခံနိုင်ဘူးကျွန်တော်တို့ဒီမှာစားပွဲမပေးနိုင်။အာမပေးနိုင်ပဲနဲ့ကျွန်တော်ကတ်တိုက်ကြီးတွေကိုရှောက်ပြီးတော့လက်ခံလို့မဖြစ်ဘူးလေ။တိုက်ချက်လို့လက်မခံတင်ဘူး။ဒါဆိုရင်ကျွန်တော်ကဘာလို့တင်လဲဆိုရင်ဒီနေရာကြီးမှာပါ။ကတ်ကဲတိုက်ပေါ့။ကတ်တိုက်လိုဟာမျိုးမှာ validation rule သတ်မှတ်ထားလိုက်မယ်။ validation rule ကဒီတစ်ခေါက်ဘာဖြစ်မလဲဆိုရင်ဒီကနေမျိုးသွားလိုက်ရင်သူကနည်းနည်းလေးကြဲကြဲလေးမြင်တော့ပို့ပြီးအကောင်းတော့ပေါ့နော်။ equal master ကဲอ๋อเป็นจังหวะวีซ่าแกวีซ่าแกก็ต้วยไล่อีล่ะมั้ยเนาะรู้อีล่ะต้วยอีล่ะควยอีล่ะดิรู้อีอ่ะมันล่ะมั้ยถ้าว่าเราเปลี่ยนปีมาเปลี่ยนไปตรงเนี้ย invalid string เนี่ยเนาะ invalid string เนี่ยถ้าว่าเราเรายี้ได้หาก็บลูเปลี่ยนเลยมั้ยเนาะvisa or visa နဲ့ master card နဲ့เนาะတွဲပြီးရေးရေเนาะ visa or master card validation rule က equal visa or master card အဒီလိုပြထားလိုက်ပြီဆိုတော့ကျွန်တော်သိရမှာကဒီမှာသူကပြီးချင်း integrity ကိုမြင်အထိကိုက်နိုင်နေပါညာသူပြောလိမ့်မယ်ရတယ်ပြဿနာမရှိ yes ပေါ့အဲ့တော့ကျွန်တော်ကကတ်တိုက်ဆိုတဲ့ဟာကြီးမှာအခုနောက်တစ်မျိုးကျွန်တော်ထည့်ကြည့်မယ်ကတ်တိုက်ဆိုတဲ့ဟာမှာဗာသိမယ်ဆိုကျွန်တော်အခုတကယ်အခုမှသုံးတယ် MBU ကတ်နဲ့ငါသုံးမယ်ကွာကတ်နေရတော့ကြာပါတော့ကမ္ဘာ CB ပေါ့ကတ်တိုက်က MBU ကတ်တဲ့အဲ့အဲ့သူရိုက်ထည့်ကြည့်အောင်ဒါစင်သူကဗာပြောလို့ဆိုရင် visa ရော master card ပဲဖြစ်တင်တယ်ဟောဒါလေအဲအခုဒီမှာကျွန်တော်ကဘာလုပ်နေလဲဆိုရင် default validation tag ဆိုတဲ့ဟာမှာပြည့်ထည့်ထားလိုက်မယ် Hey guys we don't allow any other cat except visa or master card okay ဒါဆိုရင်ကျွန်တော်ကရိုက်ထည့်လိုက်ပြီ MBU ဆိုပြီးရိုက်ထည့်လိုက် MBU MOU တာဒါဆိုရင်သူက message ပေါက်တက်လာအောင် hey guys we don't allow any other card except visa or master card visa ဒါမှမဟုတ် master card ကလွဲလို့ကျန်တဲ့ဟာတွေငါတို့လက်မခံအောင်အဲ့တော့မင်းထည့်တင်တာပါလေ visa ပဲ visa တော့မဟုတ်တစ်ခုနဲ့ထည့်ပြီအဲ့တော့ကျွန်တော်က rule တွေတက်မှတ်လိုက်တဲ့အခါကျတော့ကတ်တက်ထားတဲ့အခါကျတော့ကျွန်တော်တကယ် data ကဘာဖြစ်သွားလဲဆိုရင် accurate data ကိုရတာပေါ့စလာတဲ့စတဲ့ data ကြီးကတလို့ကြီးလာနေအဲ့ data ကြီးကိုကျွန်တော်တို့က analyze သွားလုပ်တယ်ဘာထူးလဲဘာမှမထူးဘူးလေနော်ဒီအဲ့တော့ဒီမှာကျွန်တော်အခု data လေးနှစ်ခုပေါ့နောက်ပိုင်းနေမှာလည်းကျွန်တော်လုတ်သွားတဲ့ဟာလေးရှိလိမ့်မယ်အဲ့ဒီကြောင့်လို့ရှိရင်ကျွေးကူးတခါလဲဟိုလိုရင်းနဲ့ကြီးသွားအခု data လေးကတော့ data validation ဆိုတာဘယ်နှမှာလုတ်တာလဲ rule တွေဘယ်လိုတတ်မှတ်လို့ရတယ်နော် validation tag ကြီးဘယ်လိုထည့်တယ်ထည့်ရင်ဘယ်လိုပုံလဲနော်ဒါလေးကို